အခုဆက်ပြီးတော့သတင်းစာမားတွေကိုတင်ပြပေးပါမယ်ရှင်အမေရိကန်ရဲ့အနောက်ဘက်ဒေသတွေမှာမိုးကောင်ရေရှားနေပြီးအပူချိန်ကလည်းစမ်းချိန်တင်အောင်မြင့်မားနေတာဟာကာလရှည်ကြာလာနေတဲ့ဥရယာတိဖောက်ပြန်ပြောင်းလဲမှုရဲ့လက္ခဏာဖြစ်တဲ့အကြောင်းပညာရှင်တွေကသတိပေးပြောဆိုပါတယ်။အနောက်ဘက်ချန်ပီနယ်တွေမှာတာဆင်နဲ့ချီလာတဲ့မိလာမှုတွေနဲ့အတူတခြားပြဿနာတွေအကြောင်းကိုတော့သမ္မတဂျိုးဘိုက်ဒန်ကဒီအနောက်ပိုင်းပြည်နယ်အုပ်ချုပ်ရေးမှုတွေအရေးပေါ်လုပ်ငန်းဆိုင်ရာအရာရှိတွေနဲ့တွေ့ဆုံဆွေးနွေးဖို့စီစဉ်နေပါတယ်။ဗီဒီယိုသတင်းတောင်မိုက်အိုဆူလီဗန်ပေးပို့တဲ့သတင်းကိုမခွာညိုပြပြပါမယ်ရှင်။ပြီးခဲ့တဲ့နှစ်အတွင်းကယ်လီဖိုးနီးယားပါဝင်အမေရိကန်ရဲ့အနောက်ဘက်ပြည်နယ်တွေမှာအကြီးအကျယ်မိလောင်မှုပေါင်း50လောက်ရှိခဲ့တာဟာမကြသေးခင်ကအမေရိကန်ရဲ့မိလောင်မှုသမိုင်းမှာအဆိုးရွားဆုံးပါပဲ။ Death Valley နဲ့တခြားနေရာတွေမှာစံချိန်ကျိုးအောင်ပူချိန်မြင့်မားနေပြီးကယ်လီဖိုးနီးယားပြည်နယ်ရဲ့ဒုတိယအကြီးဆုံး Oroville ရေလောင်ခံနဲ့အိမ်နီးချင်းပြည်နယ်တွေဖြစ်ကြတဲ့ Arizona နဲ့ Nevada တို့ကမီယက်ရေလောင်ခံတို့မှာရေပမာဏကျဆင်းသွားခဲ့တာဟာလည်းလျှက်စစ်တပ်အားထုတ်လုပ်မှုရော့ကျသွားစေနိုင်တဲ့ချိန်ချောက်မှုတစ်ခုဖြစ်ပါတယ်။2018ခုနှစ်ကမီးဝေသင်ခဲ့တဲ့ Parasite မျိုးကမီးသတ်ဝင်တန်းတွေဟာမီးလောင်ရာသီအတွင်းဖြစ်နိုင်ခြေရှိတဲ့မီးဖေးအတွက်အသင့်ပြင်ထားကြပါတယ်။ Moisture that is in the vegetation is extremely low for this time of year which means ဒီနှစ်မှာမြက်ပြင်းတွေကအစအပင်တွေမှာဆိုးထိုင်းစာတိတ်နေလို့နေဒါဟာကာလရှိတဲ့မိဘရာသီအတွင်းမိဘအန္တရာယ်အတွက်အလားအလာရှိနေတဲ့သဘောပါလူတွေကြောင့်ဒါမှမဟုတ်မိုးကြိုးပစ်တာတွေကနေတော်မီစပြီးတော့လောင်လေရှိပါတယ်အခုလိုမျိုးတစ်ပင်ခြုံတွေတွေအရန်6တွေ့နေတဲ့အချိန်မှာပို့ပြီးတော့အန္တရာယ်ကြီးပါတယ် Nice picture to see an airplane drop retardant on a fire but that fire လေမောင်ကနေမိသက်စေးဖျက်နေတဲ့ဓာတ်ပုံတစ်ပုံဟာအမြင်ရတော့ကောင်းပါတယ်ဒါပေမဲ့မိဘမနာကအရန်ကြီးလောင်စာတွေကအရန်6တွေ့နေရာသီဥတုကပူလေဘူးကတိုက်မီးလောင်တဲ့အချိန်ကတိတ်ပြင်းနေရင်မီးပုံတွေကိုဇရေထွေးချသလိုမျိုးဖြစ်နေတာပါပဲ extreme droughts extreme flooding ရာသီဥတုဖောက်ပြန်တာအရန်ဆိုးတဲ့မိုးလေဝသအခြေအနေအကြီးအကျယ်မိုးခေါင်တာမကြုံစဘူးရေလွှမ်းမှုတွေအားလုံးဟာဆက်ဆက်မှုရှိနေပါတယ်ပူလွန်းအေးလွန်းတာတွေလည်းပါပါတယ်တခြားနိုင်ငံတွေမှာလည်းရာသီဥတုကြောင့်ဖြစ်တဲ့ဘေးဆိုးတွေတိုးလာနေတဲ့အကြောင်းကျွမ်းကျင်သူတွေကပြောကြပါတယ် water supply is going to be lower and less secure ကျွန်တော်တို့မှာရေလိုအပ်ချက်ကမလုံလောက်တဲ့အဆင့်ကိုဖြည်းဖြည်းချင်းကျလာနေပါပြီ။ဒီထက်ပိုဆိုးသွားဖို့ပဲရှိပါတယ်။ကာဗွန်တန်းငွေထုတ်လွှတ်မှုထိန်းချုပ်နိုင်ရင်အခုလိုရာသီဥတုဖောက်ပြန်တာကိုနှေးကွေးသွားစေနိုင်ပေမဲ့အမေရိကန်အနောက်ဘက်ဒေသတချို့မှာတော့ဆိုးရွားလာနေတဲ့ရာသီဥတုဖောက်ပြန်မှုကိုတားမြစ်နိုင်ဖို့နောက်ကျနေလောက်ပြီလို့လည်းကြွမ်းကျင်သူတွေကပြောကြပါတယ်။ဆိုးရွားတဲ့ရာသီဥတုဟာကမ္ဘာမြေမျက်နှာပြင်အပေါ်မှာရောအတွင်းပိုင်းကိုပါပြောင်းလဲသွားစေတာကြောင့်လည်းဖြစ်ပါတယ်။ build up to a point where now there's a lot of fuel to burn on these landscapes ရာသီဥတုဖောက်ပြန်ပြောင်းလဲမှုကြောင့်6တွင်းလွန်နေတဲ့ဒီမြေတွေမှာကျမတို့စိုက်ခဲ့ကြတဲ့တစ်ပင်တွေမြက်ပင်တွေကအခုတော့မီးလောင်မှုကိုအားပေးမဲ့လောင်စာတွေဖြစ်လာပါတယ်။ဒီအချိန်တွေဟာကမ္ဘာနေရာအနှံ့မှာဖြစ်ပျက်နေပြီးမီးလောင်ကျွမ်းတဲ့6တွေရာသီအချိန်ပိုးပြီးတော့ရှည်ကြလာတာနဲ့အမျှမီးဘေးအန္တရာယ်ကလည်းပိုးပြီးမြင့်မာလာနေတာပါ။ဒါပေမဲ့မီးဘေးကြောင့်အကြီးအကျယ်ပျက်စီးဆုံးရှုံးမှုမဖြစ်ရအောင်မီးလောင်နိုင်တဲ့အရာတွေကိုရှော့ချနိုင်တဲ့နည်းလမ်းတစ်ခုခုတော့ရှိကိုရှိမယ်လို့ကျွန်မထင်ပါတယ်။ရာသီဥတုဖောက်ပြန်စေတဲ့ကာဗွန်တန်းငွေထုတ်လွှတ်မှုကိုရှော့ချခြင်းအပြင်ဒီအန္တရာယ်ကိုစီမံကုတ်ကဲနိုင်မှာဖြစ်တယ်လို့လည်းသူကပြောပါတယ်ရှင်။